ငြိမ်းချမ်းရေးညီလာခံရဲ့အကြောင်းအရာတွေတင်ဆက်ပေးပါမယ်။ငြိမ်းချမ်းရေးညီလာခံရဲ့ဒုတိယအနေမှာဆိုရင်သက်ဆိုင်ရာအစုအဖွဲ့လိုက်ခေါင်းစဉ်၅ခုပေါ်မှာမူတည်ပြီးတော့ဆွေးနွေးခဲ့ကြတယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။နေပြည်တော် MICC2 မှာဒီစတင်ကျင်းပခဲ့တဲ့ကျင်းပနေတဲ့ပေါ့နော်ပထမအကြိမ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံဒုတိယနေ့ဖြစ်တဲ့ဇန်နဝါရီလ23ရက်နေ့မှာဆိုရင်သက်ဆိုင်ရာအစုအဖွဲ့တွေလိုက်ခေါင်းစဉ်၅ခုပေါ်မူတည်ပြီးတော့ဆွေးနွေးခဲ့ကြတယ်လို့သိရတယ်ကို။ဟုတ်ပါတယ်ဒီမှာဆိုရင်ပြည်တော်စုအစိုးရအဖွဲ့တွေပေါ့နော်အစိုးရရဲ့လွှတ်တော်ရဲ့တပ်မတော်ရဲ့တိုင်းရင်းသားလက်နက်ကိုင်ကိုယ်စားလှယ်တွေနဲ့နိုင်ငံရေးပါတီ62ခုကကိုယ်စားလှယ်တွေတိုင်းရင်းသားခေါင်းဆောင်တွေပေါ့နော်အစရှိတဲ့အစုအဖွဲ့တွေကကိုယ်စားလှယ်တွေအနေနဲ့ကဒါသူတို့အနေနဲ့အစုအဖွဲ့တစ်ခုချင်းစီလိုက်ပေါ့နော်တစ်စုချင်းစီအလိုက်ဆွေးနွေးသွားကြတာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကိုဒါဆိုဒီအစုအဖွဲ့တွေကဘလို့အကြောင်းအရာတွေကိုများဆွေးနွေးခဲ့တာလဲကိုဒီမှာဆိုရင်ဒီဆွေးနွေးတဲ့အကြောင်းအရာတွေပေါ့ဒီမှာကဒီ Federal စနစ်မှာအခြေခံတင်းတဲ့မူတွေပေါ့နော်နောက်တစ်ခုကပြည်လဲနေရာချထားရေးပြန်လည်ထူထောင်ရေးဆိုင်ရာကိစ္စရပ်တွေတဲကပြည်တွင်းရဲ့နေရွှန့်ခွာနေထိုင်သူတွေရဲ့ကိစ္စရပ်တွေအခွန်ကောက်ယူခြင်းနဲ့ပြန်လည်ခွဲဝေခြင်းတွေနိုင်ငံတော်ကာကွယ်ရေးနဲ့ပေါ့နော်လူကျွေးရေးဆိုင်ရာအခြေခံတင်းတဲ့မူတွေတဘာဝတည်ရန်စာတဆိုင်ရာစီမံခန့်ခွဲခြင်းနဲ့ဒီခွဲဝေခြင်းဆိုင်ရာကိစ္စရပ်တွေပေါ့နော်စတဲ့ဒီအချက်၅ချက်ပေါ်မှာမူတည်ပြီးတော့ဒီနိုင်ငံရေးလူမှုရေးစီးပွားရေးလုံခြုံရေးမြေယာနဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာမူဝါဒကိစ္စရပ်တွေပေါ့အစရှိတဲ့ဒီခေါင်းစဉ်ကြီး၅ခုအောက်မှာသူတို့အနေနဲ့ဒါဆွေးနွေးကြတာလည်းပဲဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်အစိုးရအဖွဲ့ကိုယ်စားလှယ်များအစုအဖွဲ့မှာဆိုရင်တော့ဒီသမရယုံဝင်ကြီးဦးအောင်မင်းအပါအဝင်ပြည်ထောင်စုဝင်ကြီးတွေဒုတိယဝင်ကြီးတွေပါပါဝင်တာဖြစ်ပြီးတော့ Federal စနစ်မှာအခြေခံသင့်တဲ့မူတွေဒါတွေကိုလည်းအလေးထားဆွေးနွေးခဲ့ကြတာလည်းဖြစ်ပါတယ်ဒါတွေအပြင်ဆိုရင်တော့တိုင်းရင်းသားလက်နက်ကိုင်တွေနဲ့နိုင်ငံရေးပါတီတွေအနေနဲ့ဆိုရင်တော့ဒန်းတူညီမျှတဲ့အခွင့်အရေးရရှိရေးနဲ့အာဏာလွှဲပြောင်းပေးခြင်းကိစ္စရပ်တွေဒါတွေကိုလည်းဆွေးနွေးခဲ့ကြတာဖြစ်ပြီးတော့တပ်မတော်ကိုယ်စားလှယ်တွေကနိုင်ငံတော်ရဲ့ကာကွယ်ရေးနဲ့လုံခြုံရေးပိုင်းဆိုင်ရာတွေကိုပါဆွေးနွေးသွားခဲ့ကြတာလည်းဖြစ်ပါတယ်။အခုဆိုရင်ဒီ NCA ရဲ့နောက်ဆက်တွဲအနေနဲ့ပေါ့နော်ဒီမှာဆိုရင်ပြည်တော်စုညီညာရေးညီလာခံဒါဆိုရင်နေပြည်တော်မှာ12ရက်နေ့ကနေပြီး16ရက်နေ့ထိ9ရက်ကြာပြုလုပ်နေတယ်။ခုနောက်ဆိုရင်လည်းပဲဒါကိုလို့ပြောဆိုခဲ့တဲ့ဒီဥစ္စာကဒါပထမဆုံးအကြိမ်ပေါ့နော်ပြည်တော်စုညီညာရေးညီလာခံဖြစ်တယ်။ဒုတိယအကြိမ်လည်းပဲဒါဆက်ပြီးလှုပ်သွားဖို့ရှိတာဖြစ်ပါတယ်။ဒီမှာဆိုရင်ဒီ9ရက်တာကျင်းပမယ်ပေါ့နော်ဒီညီလာခံမှာဆိုလို့ရှိရင်တော့အခုဒီဆွေးနွေးထားတဲ့ပေါ့နော်ဒီဆွေးနွေးချက်တွေဒါနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတစုံတရာချမှတ်သွားမှာမဟုတ်ဘဲနဲ့နောက်အစိုးရလက်ထက်မှာကျင်းပမယ်ပေါ့နော်ဒုတိယအကြိမ်ညီလာခံအတွက်ကိုဒါမှတ်တမ်းအဖြစ်သာထားရှိသွားမယ်ဆိုပြီးတော့လည်းပဲသိရပါဗျ။နောက်အစိုးရတစ်ဦးဆောင်ပြီးကျင်းပမယ်ငြိမ်းချမ်းညီလာခံဒါလို့ဆိုလို့ရှိရင်တော့လာမယ့်မေလဒါမှမဟုတ်လို့ရှိရင်ဇွန်လပိုင်းလောက်မှာကျင်းပသွားဖို့အတွက်ရည်ရထားတယ်ဆိုပြီးလည်းပဲသိရပါဗျခင်ဗျ။ဟုတ်ကဲ့ပါဒါကတော့နေပြည်တော် MICC2 မှာကျင်းပနေတဲ့ငြိမ်းချမ်းညီလာခံရဲ့ဒုတိယနေ့ဆွေးနွေးထားတဲ့အကြောင်းအရာတွေပေါ့နော်။